မင်္ဂလာညချမ်းလေးပါခင်ဗျာဒီကနေ့ညမှာတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးဆရာလွင်ဦးဟန်ရေးသားထားတဲ့တခိုးဆိုတဲ့ဇာတ်လမ်းကောင်းလေးတစ်ပုဒ်ပဲဖြစ်ပါတယ်ခင်ဗျာနားဆင်ခန်းစားကြည့်ကြပါဦးခင်ဗျာမနေ့ကလေးကရွာလိုက်တဲ့မိုးဒီနေ့အထိတဲကြီးမဲကြီးရွာကောင်းနေတော့ရန်ကုန်မြို့မှာမိုးရွာပြီဆိုတာနဲ့မြို့လေကောင်မှာရေကြီးမဲမြို့ဆုံတွေမှာလမ်းလျှောက်လို့မရအောင်ဘွတ်ထားမယ်ချောင်းနီမြောင်းနီဆိုတာကတော်တော်နဲ့ရေပြန်မကြတော့အလုတ်သွားအလုတ်ပြန်ကြောင်းသွားကြောင်းပြန်ဈေးသွားဈေးပြန်သူတွေကတော့သူ့လံကိုလံပေါင်ရင်းအထိပေါ်တဲ့သူကပေါ်မိမပြိုလေးတွေခင်ဗျာလဲအရှက်အကြောက်ထက်ထမိန်ရေဆူမှာဆိုတော့ခြေတလုံးလှလှပေါင်ဖွှဲဖွှဲလေးတွေပေါ်တဲ့အထိထမိန်လေးတွေမလို့အဲ့ဒီအချိန်ဆိုလမ်းထက်ကညိုကြီးလက်ဖက်ရည်ဆိုင်မှာကြီးအိုပြူပုရိသတွေတနာအမီးနဲ့ကဘာကြီးတာယာနေကြတယ်ဆိုပါတော့တဲကြီးမဲကြီးရွာနေတဲ့မိုးကအခြားသူတွေအတွက်စိတ်ပျက်စရာဖြစ်ပေမဲ့ငါပိန်အတွက်တော့မဟာထုတ်မဲပေါက်တယ်လို့ငါပိန်ဆိုတဲ့နာမည်ကသူ့ကိုယ်တိုင်ဘယ်သူကပေးထားမှမသိလူမန်းသိစကြတဲ့ကမိဘဆိုတာဖြူသလားမဲသလားမသိသိကြတာကတော့သူ့ကိုကျူးမှုခဲ့တာညောင်တုံဖုံးကြီးကြောင့်ဆိုတာတော့အမှန်အရွယ်လေးရလာတော့မွေးရပါဗီဇလက်စော့ခြေစော့ပညာလေးကထကြွလာပြီးဆရာတော်ကြီးကိုယ်တိုင်ကျောင်းကမောင်းထွက်ရတဲ့အခြေအနေအထိဖြစ်ခဲ့ရတယ်မဖြစ်ခံနိုင်ရို့လားသင်္ကန်းပြိခေရအောင်အလွတ်မပေးစီရဲကအထက်ဟောင်းဆိုင်ကသင်္ကန်းဘရိတ်ခရဆိုင်ဖြစ်သွားပြီ။နာမည်နဲ့လိုက်ဖက်အောင်ပိန်တဲ့အပြင်အယိုးပေါ်အရေးတင်။ဒါကိုပင်သူကဂုံယူပြီးပြောသေး။ကဘာမှာကိုလုံးကြစ်လက်တာဆိုလို့ဘရုစ်လီနဲ့သူပဲရှိတဲ့။ငပိန်တို့ကအခုလိုမိုးသေးလေအကြိုက်တွေ့လေ။မိုးသေးတဲ့ညတွေဆိုလူတော်များကအဲ့ရထဲမှာစောင်းလေးနဲ့ကြွေးဖို့စောစောအဲ့ရဝင်ကြတယ်လေ။တချို့ဆိုရေဒီယိုလေးဖွင့်ပြီးဇက်လမ်းပမာလေးနားထောင်ရင်စိန်ရစ်နေကြသေး။ငါပိန်ကအဲ့ဒီအချိန်ဆိုအိတ်ကောင်းတော့မိုးတန်လေတန်နဲ့ဆိုတော့ထရံပဲဖြစ်ဖြစ်တကားပဲချူချူအစင်ကိုပြေလို့ဒါပေမဲ့သတိအလွန်ထားရတဲ့အချက်ကရှိသေးတယ်မိုးရင်းဆိုတော့ဘွားထတယ်ဘွားထတော့ရွံ့ပေတယ်ရွံ့ပေတော့ခြေရထင်တယ်ခြေရကြံခဲ့လို့ကတော့ကွိကနေတခါတလေအထက်ခိုးပေါ်တက်ပြီးအင်ရှင်တွေအိတ်မောကြခြင်းစောက်ရတဲ့အခါငါပိန်တို့များအဲ့ရဘော်ကအချစ်ဘလူးဇက်ကားတွေပြို့ပြို့အဝတ်လဲကန်းတွေမကြည့်ချင်မအစုံ၃၅ပေါင်းမိုးလင်းနဲ့အချစ်နယ်လန်ထဇက်ကားပြတဲ့အိမ်ဆိုရင်ငပိန်တို့လက်ပလာနဲ့ပြန်ခဲ့ရတယ်။အထက်ခိုးပေါ်ဂျိုတက်ပြီးချောင်းရတာကဘူးကြခြင်းတော့မဟုတ်ပဲ။ညာအဲ့ရဝင်ကန်နေဆိုရင်လက်ဝက်လက်စားချုပ်ပြီးတိမ့်တဲ့သူကတိမ့်။မရားကိုမယုံလင်းကိုမယုံလို့ဖွက်ထားတဲ့ငွေတွေထုတ်ပြီးရေတွက်ကြည့်တဲ့သူကကြည့်ဆိုတော့သူတို့ဘက်မှာဘဲပစ္စည်းတိမ့်တတ်တယ်ဆိုတာမရေးစရာတော့မလိုတော့ပါဘူး။လူပေါင်းကလည်းစန့်အပြောကလည်းကောင်းလူမှုရေးတွေဆိုလဲတက်တက်ကြွကြွကူညီတတ်သူဆိုတော့ငပိန်လိုလူမျိုးကိုအခိုးလို့ထင်ရပါမလားငပိန်ကိုညမင်းသားမန်းဘသူမှမသိနိုင်တာလဲမပြောနဲ့မနဲ့ဆိုစိုက်ကားနေနေသူ့စိုက်ကားပေါ်ခီးတယ်တွေနဲ့စကားဖောင်ဖွဲ့တာများရေပတ်မဝင်အထုတ်တွေကူထမ်းပေးရမလားဒါလဲရတာပဲသူ့စိုက်ကားနဲ့ပစ္စည်းတွေတင်ပေးပြီးပန်းရှင်လိုက်မလားလဲအတူတချောင်းတော့မပြောက်စရာဘူးဈေးထဲမှာငွေပေးစရာကြံလို့ငပိန်နဲ့လူကြုံပေးခိုင်းလဲငပိန်တို့ကတိတိကျကျပစံပေးပြီးရင်လက်ခံရရှိကြောင်းလက်မှတ်ထိုးခိုင်းသေးတယ်။သူပြောတာကအခိုးလူလေငပိန်လို့အထင်မခံနိုင်ဘူးဆိုပဲ။နေလေဆိုငပိန်ကိုလိုက်မရှာနဲ့။စိုက်ကားပြန်အပ်ပြီးတာနဲ့လမ်းဆောင်ကဒေါ်ကလေးမဆိုင်ပါတစ်ခွက်လောက်တောက်ပြီးတနေကုန်အိပ်ပြီ။သူနေတာကမီးရထားတန်လန်းပေးကကျူးကျော်တဲလေးမှာ။သူနေတဲ့တဲအပဝင်မှာတဲဆယ်လုံးမပြည့်တဲ့ကျူးကျော်။သူနေတဲ့နေရာကိုကျူးကျော်လို့ခေါ်ရင်ငပိန်အယမ်းစိတ်ဆိုးတယ်။လူကသာဘာမှမဟုတ်တာ။စကားကြီးစကားကြီးတော့ပြောတတ်တယ်ဒီနိုင်ငံမှာမွေးတဲ့လူတိုင်းကဒီမျိုးကိုပိုင်တယ်ဒါကြောင့်ဒီနိုင်ငံရဲ့ဘယ်နေရာမှာပဲနေနေကျူးကျော်တာမဟုတ်ဘူးကိုယ့်နိုင်ငံသားမဟုတ်ပဲဒီမျိုးမှာလာနေမှကျူးကျော်တာတဲ့ဟုတ်တော့လေဟုတ်သားသူ့နေရာလေးကိုနာမည်ပေးထားတာလဲကြည့်အောင်ကိုအိမ်နန်းတဲ့အဘိအဲ့ရနိုးချင်းကည10နာရီမနက်ခင်းကအစီအစဉ်ဆွဲပြီးသားလေ့လာထားပြီးသားဆိုတော့ငပိန်အတွက်ဘာမှမလိုတော့လိုအပ်တဲ့ပစ္စည်းကရိယာတွေကိုသွားယူအောင်မယ်။ငပိန်ကလဲတာမှမှွန့်နေအောင်လဲတာ။ဖောက်မဲ့ထွင်းမဲ့ပစ္စည်းကရိယာတွေကိုအိမ်မှာဘရောမှမထားဘူး။ရုပ်စားအစုံတန်ရိုက်တဲ့တူကိုတော့အိမ်မှာမထား။သူအလုပ်လုပ်လို့ရတာတဲ့ပစ္စည်းတွေကိုလည်းလမ်းမှာတဲ့အစဖျောက်ထားပြီးသား။တခါမှငပိန်အဖမ်းခံရတယ်လို့လည်းမကြားမိဘူး။ငပိန်စိုက်ကနင်းတာကဟန်ပြအလုပ်။စိုက်ကနင်းသူ့လုပ်ငန်းခွင်ဝင်မဲ့နေရာကိုရှာတယ်။တခုရှိတာကသူနေတဲ့ရက်ကွက်မှာဘရောမှလုံးမလုံးအဝတ်အစားဘလောက်ကောင်းကောင်းမယူဘူးသူပြောတာလည်းအရှင်းသာ
အဝတ်စားကိုယူရင်မိဖို့ကယာနှုံးပြီဘသူမဆိုမိမိအဝတ်စားကိုအဝေးကပဲမြင်ကလေးကမှတ်မိတယ်အစင်ချင်းတူရင်တော့မှငါအင်ကြီးလားဆိုပြီးတခိုးကြည့်ကြည့်တတ်ကြတဲ့ဖုန်းကြီးတင်ကန်ကတယောက်နဲ့ဆိုတော့ဘယ်ကိုတော့ဟာမှမသိနိုင်ဘူးတဲ့မှတ်ကြရောရွှေဆိုရင်လည်းဖြောက်ဖို့ကလွယ်တယ်လို့ငွေဆိုရင်တော့ပြောမနေနဲ့တော့ငပိန်လုပ်ငန်းခွင်ဝင်တဲ့အခါမှာခင်နာမင်းနာကျေးဇူးရှိတာမရှိတာကိုဘယ်တော့မှမကြည့်တတ်တယ်လို့ရွှေဖြစ်စေငွေဖြစ်စေအထုတ်လိုက်အထည်လိုက်ရပြီဆိုရင်လည်းအကုန်မယူပန်းရှင်ရင်းနှီးစားဖို့အတွက်သုံးပုံတစ်ပုံခြံထားတတ်တယ်သစ္စာရှိလို့ဆိုတော့လေမဟုတ်ပြန်သူခိုးလို့အင်ရှင်မရင်းနှီးစရာမရှိတော့ရင်သူထက်ခိုးစရာနေရာရှားလာမယ်အဲ့ဒီပန်းရှင်တွေစားစရာမရှိလို့သခိုးဖြစ်လာရင်သူနဲ့အလုတ်ပြန်လူတော့မယ်ဆိုတဲ့ဒီနေ့မိုးတွေအရန်တဲကြီးမဲကြီးရွာနေတော့ရေတွေကကြီးခရီးတွေကမရတာနဲ့ညိုကြီးလက်ဖက်ရည်ဆိုင်ထဲမှာထိုင်ပြီးဟုတ်ငေးဒီငေးခြေတလုံးသားပေါင်လုံးသားဖူးဖူးလေးတွေကိုအရသာခံနေတာတော့မဟုတ်ဘူးသူကြည့်နေတာကအမျိုးသမီးခက်ဝဝအသက်50ကျော်လောက်လယ်ဘေးမှာလဲဆွဲချူကြီးကြီးကနှစ်ချက်သားကျော်လောက်ရှိမယ်လက်ကောက်တွေကရောင်စစ်ရောက်တော့မယ်ဈေးပြန်ချင်းတောင်းကြီးကိုမနှက်တနိုင်ဆွဲပြီးလက်တစ်ဖက်ကထမိန်အနားစာကိုမထားတော့ကိုယ့်ရုပ်ကာယကိုဖြစ်လို့ဂျက်ခနဲ့ဆိုနှစ်ခွက်ကမီးတောက်တဲ့ငပိတ်တောက်လက်စာလက်ဖက်ရည်ကိုအောက်ခံပကံပြားလေးနဲ့အုပ်ပြီးစပွဲတော်လေးကိုပြန်လာမှတောက်မယ်အကြောင်းပြောပြီးခုနကအမျိုးသမီးစီကိုသွားတာအန်ဒီအန်ဒီစိုက်ကငါမလားကျွန်တော်စိုက်ကရှိတယ်ဟဲ့ဒီလောက်ပေါင်လေလောက်ရေတက်နေတာဘယ်စိုက်ကနင်းလို့ရမှာလဲအန်ဒီရဲ့စိုက်ကပါဆိုမှအင်ဂျင်လည်းမပါဘူးမော်တာလည်းမပါဘူးရေမြုပ်လည်းနင်းလို့ရတယ်အန်ဒီစီးရဲလို့ကလေဘင်းအထိရေမြုပ်နေရတော့ငပိန်တို့ကနင်းပြီသားပဲမင်းနေရဲ့ပဲမဲ့ကျုပ်မစည်းရဲ့ပါဘူးတော့ဂျိုက်တွေပလုံးတွေထဲကြပြီးမတော်လို့မှောက်သွားရင်ရေမြုပ်နေတဲ့လမ်းပေါ်မှာရေနစ်ပြီးတိတ်မှကြောက်တယ်။ဒါဆိုလဲအန်ဒီသဘောပါပဲ။ဒီလမ်းဒီပေါ်မှာငပိန်ဆိုင်ကနင်းလာတာမမွေးခင်ကလေးက။ဟဲ့ဟဲ့ဘလို့မင်းမမွေးခင်ကလေးကဆိုင်ကနင်းတယ်။ပောက်ကြရတယ်မပြောစမ်းပါနဲ့ဟဲ့။ဒီမှာချင်းတော့ကလေးရလေးနဲ့ကျွန်တော်ကတော့ဘယ်နင်းမလဲအန်ဒီရဲ့။ကျွန်တော်မိနင်းတာလေ။အဲ့တော့ကကျွန်တော်အမေဘိုက်ထဲမှာဆိုတော့အတူတူပဲပေါ့။ဈေးချနာမီပေးပါစိုက်ကမစည်းကျင်လဲငပိန်ကကူညီပေးတတ်ပါတယ်နောက်တခါစိုက်ကလိုအပ်ရင်ညိုကြီးလက်ဖက်ရည်ဆိုင်ကိုမှားထားလိုက်ငပိန်ဆိုရင်ဒီနာကလူတွေမပြောနဲ့ခွေးရစာတိတယ်အန်တီပေးပါအန်တီလေးနေရောပေါ့ပတ်စံပေးစရာမလိုပါဘူးအန်တီတူလို့သာသဘောထားလိုက်မင်းကအပြောလဲကောင်းတာပဲမောင်မေရဲ့ကဲဒီလောက်သေးချင်နေလဲညော့ဟာအန်တီနာမည်မဖြတ်ပါနဲ့ဟမ်အန်ဒီကဘာနာမည်ဖြတ်မိလို့လဲကွငပိန်ုံငပိန်လို့ပဲခေါ်ပါအန်ဒီမောင်ပိန်မဟုတ်ပါဘူးဟဲ့ငပိန်ဆိုတာကြားမကောင်းဘူးမောင်တို့မတို့ဆိုတာယဉ်ကျေးမှုနဲ့နာမည်ရှိကတက်ခေါ်ရတာလေအန်ဒီနာမည်ရှိမှာမောင်တို့ဦးတို့တက်ခေါ်တာယဉ်ကျေးမှုရဆိုတာသိပါတယ်အဲ့ဒီမောင်ဆိုတာကြီးကပြော့ညံလွန်တယ်ရာဇဝင်ထဲမှာပကံငကြွဲငလုံးလက်ဖဲငရံမကန်းဆိုပြီးငါနဲ့စတဲ့သူရဲကောင်းလေအများကြီးတည်။အေးဟုတ်သားဟဲ့။ကဲစကားပြောကောင်းကောင်းနဲ့အန်ဒီတို့အိမ်ရောက်ပြီ။လာအိမ်ထဲဝင်။အခုလဲစား။လက်ဖိတ်ဖို့လဲပြေးလိုက်မယ်။ဒီယုံမြင်လို့ဒီချုံထွင်တဲ့ငပိန်အတွက်ကပွက်တိ။အိမ်ထဲဝင်လေ့လာဖို့ဆိုတာကလွယ်တာမှလို့။အန်ဒီကကျွန်တော်စိတ်နာကိုစော်ကားတာပဲ။အေးလာပြန်ပြီ။အန်ဒီကဘာစော်ကားမိလို့လဲကျွန်တော်ဆိုင်ကမစည်းပဲနဲ့ပတ်စံပေးတာဆိုတော့စော်ကားတာပေါ့အန်ဒီရဲ့ဟဲ့အခုလေအန်ဒီဈေးချင်းအောင်အလေးကြီးကိုဥသေးလာပြီးတာပဲလေမတူဘူးအန်ဒီဆိုင်ကနင်းလို့ရတဲ့ငွေကလောက်အားခအန်ဒီသွားလို့ရကိုကျွန်တော်ကခွန်အားနဲ့နင်းပေးရတယ်ရတဲ့ပတ်စံကနင်းတဲ့ကျွန်တော်ရဲ့ဆိုင်ကပြင်ကားရဲ့ဆိုင်ကရင်းနှီးထားရတဲ့ပန်းရှင်ရဲ့အချိုးစားအလိုက်ရကြတယ်အခုဟာကငပိန်ကစေနာတက်တက်နဲ့လိုက်ကူညီပေးတာ။ဘာခွန်အားမှမကုန်ဘူး။စေနာမှာသူ့လိုအင်အားတွေပါပြီးသား။ပတ်စံပေးစရာမလိုဘူး။တခုစားပါဆိုရင်ငပိန်စားမယ်။အမလီဖယားလူကြီးငပိန်ရဲ့ကြုံမှားပါလေ။အိမ်ထဲကိုကြွတော့မူပြီးတခုခုသုံးဆောင်တော့မူပါ။ဒီလောက်ပညာတက်ရတာနဲ့စိုက်ကနင်းရတယ်လို့ဟဲ။ကျွန်တော်စာမတတ်ပါဘူးအန်ဒီရဲ့။ဟေးပညာတက်တာနဲ့စိုက်ကားနေတာနဲ့ဘာဆိုင်လို့လဲအန်ဒီရဲ့ပညာဆိုတာကျောင်းကသင်တဲ့စာတွေကိုတက်မှပညာတက်လို့ခေါ်တာလားတော်ပါတော့ငပိန်ရဲ့စိုက်ကားသာနင်းပြီလို့ဘုံကြီးများဖြစ်လို့ကတော့
就古沙瓦里电脑没。沙瓦罗们电脑安利耶，我哩脱哩修你哩电脑啵。我哩脱哩修你电脑表白没？我先把他包哩修买里拉内度个，阿贝。年里上个那个阿贝努力比。安迪吉英国文部个尼兰的湖北西人，阿多送啥呀么？给啥？安迪吉英阿带皮皮，阿开嘛扫查啦。阿波他嘛安迪吉个一看，奥他嘛个一毛马哩，把天猫的个功劳，丹南的特，乾隆丹斯卡的特，罗罗古古文部个不罗嘛不罗。文部要托包要个的湖北，阿贝怕冷么嘞？伢把库文部么罗呀个对下，托包个培养个不天包。路路不腻了，累了他呗的，这铺子没落呀，空车也弄身边边，啊边弄车就拉就呗，我不用讲也，别看那么嘞。安迪，安迪，今天没事有，别闹嘞。妈，今朝晒个天热嘛，回困大路，安迪前的嘛，等下路查开没？明天家嘛变来有没？嗯，今没等于表你有没？不要吧，我半夜晒干了，表现低吧嘞。刘家辈的了，没听嘛呢？你木木表呢？东南部没下路，那位伢来没瞧你了吧？没那么来有没路？俺有表辈吧？好个好个，他个哩？伢来嘛，留下些了吧？就那晒干鬼漂来有没？没那来有了，鬼得来来，先别了不？好好，看那你姐妹变哪了嘛？就为了过来表来用呢？好个嘛！第一千的药，他们判你别的。俺的姨辈嘛，拍多一点，拍一千老变拉这的是啦，我陪侬啊，累了微微。嘿，没得。亲，姐妹，老话呗。第三个不都好嘞？你爸的小学生弄你啊嘞？他们一般嘛，老话姐妹，公个陪孙子都拉嘞。都在个桂林多了，中路面路没那么来有没表多嘞？嘿，好的哈，回家来领你呗。提纲里头啥子也没写，有啥是骗你呗？过我陪妈妈来。过那都在个朋友票务，必须多有没表嘞？咱们有让强娃你熬一熬，强那个背看来的嘞。人为来没，人面拉背走路，咱们一起出来呗，强那个背不落着，过我陪不起了，别拉没落着熬表多嘞。你讲你那罗看大呗，你嘞刘刚都讲嘞，对路到底嘞，我被摸了，这车都是前头干么换没呢？加了，好姐妹，我被开开着前那边，一出看报价一单一单嘛，我也帮你了，加了呗。哎，妈妈嘞个，俺是个烂二呗，都话别个你不比，那别的个你换多少？把老乱来的嘞。安迪吉对看那个好女的阿丹啊，一出看那的白点像你那叫，阿钱加比索了，阿被递来呗。阿林阳妹妹阿妈，一楼那个见那下比的，安迪吉白看嘛，一直来说了，好歹拿汤用的递你呗。阿被吃了那个阿丹龙呗，被你的古龙啊，叫着光路。对吧呗？安迪吉可怜呗个是外婆嘛，那高头呢水煮鸡的个。把阿家外妈没事呗，天天去。别死的我看到兜里有，可外头呢，台北安水我碰不落。我被中个那皮皮，安迪吉我寄来着，这怕来一年的安迪吉啊，抢手离来呗，都点把酒这偏偏搞你嘞。安迪吉有点差台来的亲妈咯，我被那安迪吉都面容严肃，因为空家来呗。我被俺面那个不熟悉的呗，面老那破叉了叫，面老人送你路表下来。哈，妈嘞，都给家王，哎那路问的路，没得耶。弟弟看着我被路路烂满面，我被七千俺媳妇个逼逼，皮伢子那个破叉的不连忙往里空叉步，哎呀，累几步我得来的。啊，对吧，玉啊？
ဟာငါပိန်ဘာမှစဉ်းစားမနေလက်ကြည့်မနေတော့ပဲပဒင်းပေါက်ကနေခုံချပြီးပြေးလီတော့တယ်ငါပိန်တော်တော်မောနေပြီလူပြက်လောက်တဲ့နေရာရောက်တော့ကပိုက်ထောင်ကိုဖွင့်ပြီးကြည့်မိတော့ရွှေရောင်တွေကလက်လက်ကိုထလို့ဟာလက်နေတတ်မိတယ်ဟိုဝိတ်ဒီဝိတ်နဲ့သိကြတယ်ရဲတွေပြဿနာမှာအကြီးတက်ပြီငပိန်အနီးနားကြည့်မိတော့မိခင်နဲ့ကိုတွေ့တယ်မိခင်နဲ့ဝင်ပုံးလို့ကဘလို့မှမဖြစ်နိုင်မိခင်နဲ့မလမ်းမကမ်းမှာကကျူတော့ရှိတယ်ကြပြာကြာကျူတော့တဲ့ဝင်ပြေးပြီးအသာပုံးနေလိုက်ရတယ်ဒီဘက်တွေဝင်သွားတာပဲဗျဟုတ်တယ်ကြုံလဲမြင်လိုက်တယ်ပြဿနာစတတ်ပြီငပိန်ပြေးလာတော့ကဘာရဲမှမမြင်မိအခုမှသူတို့ကငပိန်ပြေးလာတာကိုမြင်နေဆိုတော့ထူးထူးခြားခြားငပိန်နှာခေါင်းထဲပေါင်တာနှံ့လို့လို့နှင်းစီပန်းနှံ့လို့လို့ငပိန်နည်းနည်းတော့ကြောချမ်းသွားတယ်တရေတစီမကြောက်တာကမကြုံဘူးလို့လေအခုလိုအကာလာညမှာကျူတော့ထဲမှာပေါင်တာနှံ့လို့လို့နှင်းစီနှံ့လို့လို့ရတာကြောမချမ်းပဲနေမလားရဲတွေဒီနားကမြ мян သွားပါစေလို့သာဆုတောင်းနေမိဓမ္မီတွေနဲ့ကျူတော့ထဲဝိုင်းထိုးကြတော့ငပိန်မလူးတာမလွန့်တာနဲ့သူ့ကိုတွေ့မှဆိုးတာကြောင့်နေရအသာရွှေ့လိုက်တဲ့အချိန်မှာသူ့နောက်ကျောနဲ့ထိတွေ့နေတဲ့အရာကပူနွေးနွေးလို့လို့မကြည့်ရဲ့ကြည့်ရဲ့နောက်လဲကြည့်မိတော့တူတူပါစပိတ်တာဥစ္စာဆောင်မကအေးဆက်ဆက်လက်ကြီးနဲ့ပါဇက်လာပိုက်တော့ငပိန်တို့ဝူးဝါးနဲ့ရှူးပါထွက်ကြတဲ့အဖြစ်အကြောင်းနဲ့ကျမကလူနောက်မှပြောပြမယ်ရဲတွေသွားတော့မခမရလေဗျာကျုပ်ပစောအတင်းပိတ်ထားရလားမပိတ်လို့ရမလားရှင်အောင်လိုက်ရင်ကျုပ်တို့နှစ်ယောက်စလုံးရဲလက်ထဲကြွိသွားမှာပေါ့နည်းနည်းပါးပါးလဲအတန်ပေးမှာပေါ့ရှင်ယူနေလားကျုပ်ကအတန်ပေးလို့ရမလားကြောက်တက်လိုက်တာလဲလွန်ရောမကြောက်ဝင်နေမလားခမရကကျူတော်တွေဘာဝင်လောက်နေရလဲဤဝင်ပါနဲ့လားပေါန္နာနှန့်တွေထောင်းထောင်းထားနေရကျုပ်ကဥစ္စာဆောင်ပဲထင်တာပေါ့နေစမ်းမအောင်ခမရကဘာလို့ကျူတော်တွေဝင်နေရတာလဲဝင်မကြောက်ကင်းမကြောက်မင်းကလေးဖြစ်ပြီအချိန်မတော်ဘူးကျမကိုရဲတွေမြင်သွားမှဆိုလို့ပုန်းနေတာရှင်ပြေးလာတာအဝေးကြီးခရဲကကြုံမြင်တယ်ဒါဆိုခမရပါလဲအဝါလားဘာလဲအဝါဆိုတာအဝါတယ်လားရိုင်းလာကြည့်လားအဲ့ဒါပြောတာပေါ့ရှင်တို့လူတွေကကျမတို့ကိုအဲ့လိုခေါ်တာမကြိုက်တာဒီမှာကျမပိုင်တဲ့ပစ္စည်းကိုအသုံးချခြင်းသူနဲ့မဆန်တဲ့အလဲလဲလှုပ်တယ်ရှင်လို့တခုမဟုတ်ဘူးရှင်သာသူများပိုင်တဲ့ပစ္စည်းကိုခိုးဝယ်ယူနေတဲ့အချောင်သမားဘာပြောတာမင်းလည်းရိုင်းတာပဲဘာတခုလဲကျုပ်ကတခုလို့ဘာကြောက်ပြောတာလဲအမလီကိုတခုရဲ့ရှင်ကပိုက်ထောင်တွေကနေလောလတ်စာတွေမီးအောင်အောင်မှဖွင့်ပြီးအသေးစားကြည့်နေတာကျမတွေ့တာပဲအခိုးလို့မခေါ်ရင်ဘယ်လိုခေါ်ရမလဲကျုံနမငပိန်ခမားနမအောင်ကျမနမကမြင့်မြတ်တန်းဒီအလုပ်လုပ်တော့နေရာတစ်ခုမှာနမတစ်မျိုးတဲစုချစ်စုအေးလေးမီမီခိုင်ခိုင်တော်ပါတော့ဗျာကဲကျုပ်လည်းပြန်မယ်ခမားဟောပဲပြန်ပါလဲဒီမှာကြာကြာနေမကောင်းဘူးမိကုန်မယ်ကျမမအိမ်မရှိပါဘူးကိုငပိန်ရဲ့ကျမကခေါင်းအိမ်မှာနေပြီးတော့သူတို့ခိုင်းနေတာလောက်ရတယ်လက်ချက်ရရင်ကျမကိုတမတ်ပဲပြီးတယ်တမတ်ကလိုင်းကြီးငါမှုကသူတို့စားရလीလာလာလမ်းရှောင်ရင်ပြောကြတာပေါ့ဒါတော့လွန်နေဗျခမားပိုင်နဲ့ပြည်စီနဲ့ခမားကိုခေါင်းဝင်ဖြတ်နေတာဒါတော့ဘယ်တက်နိုင်ပါမလဲကိုငပိန်ရဲ့ကျမကရုပ်ရည်လည်းမရှိပညာလည်းမတက်မိဘမောင်နှမကြိုးတောင်းနောက်ခံမရှိတော့ရှိရာနဲ့ဝမ်းစာအတွက်ရင်ဒီစားရတာပေါ့လေရှင်လို့သာယောက်ျားလေးဖြင့်ကျမကူလီပဲထမ်းရထမ်းရရေပဲထမ်းရထမ်းလောက်ပါတယ်ငပိန်သူမမျက်နှာကိုလှဲ့ကြည့်မိတယ်မချောပေမဲ့ရွက်ကြမ်းရေကျူကြည့်လို့တော့ကောင်းပါတယ်ကျုပ်လည်းဘယ်ခိုးခြင်းမလဲဗျာခမားလိုပဲပညာမတတ်ကြောတော်နောက်ခံမရှိလူကတီးညံ့ညက်ရေအလေးပင်လည်းမထမ်းနိုင်တော့အလွယ်ရမယ့်အလုပ်ပဲလုပ်ရတာပေါ့ဒါပေမဲ့
ကျုပ်ကငငယ်ကလေးကခိုးတာဖွက်တာကိုဝါနာထုံတာတော့ဝန်ခံပါတယ်ကျမတို့ကဘွားတူတွေပေါ့နော်ဒါပေါ့ကျမလေးတစ်ခါတလေစဉ်းစားမိတယ်ဒီလိုအလုပ်လည်းမလုပ်ချင်ပါဘူးအိမ်ောင်လေးပါလေးပြုတ်ပြီးလင်သားရဲ့ဝေယဝစ္စအိမ်နောက်တောင်ကိုယူရတဲ့အိမ်ောင်ရှင်မကောင်ဖြစ်ချင်တာမောင်တထမ်းမယ်တရွတ်ဖြစ်လာသည်မလင်မယားနှစ်ယောက်ခံစရာရှိခံစံစရာရှိစံလေဒါပဲမဲ့ကိုငပိန်ရဲ့ဖြစ်လာတဲ့ဘဝမှာနေတတ်တယ်လို့နေရတော့မှာပါကဲကိုငပိန်နောက်ကြုံမှာတွေ့ကြတာပေါ့ငပိန်တွေ့တွေ့ကြီးမြင့်မြတ်တန်ကိုစိုက်ကြည့်ရင်ရင်ထဲတစ်မျိုးကြီးခံစားလိုက်ရတယ်အခုဘယ်သွားမလို့လဲခေါင်းအိမ်ပဲပြန်ရမှာပေါ့နေဆရာမမရှိတာကျုပ်အိမ်ကိုလိုက်ပြီးအင်ရှင်တောင်းအောင်ယူမလားကျုပ်မရအဖြစ်နဲ့လေဟမ်ရှင်ဟကျမကိုတတိလို့လားမြင့်မြတ်တန်ခန္ဓာကိုယ်မှာကပ်နေတဲ့အညစ်အကြေးဟာရေဆင်းရင်အကုန်ပြောင်းသွားတယ်စိတ်မှာကပ်နေတဲ့အညစ်အကြေးသာရေဆင်းလို့မရတာကြုံမိမယ်ဒီအလုပ်ကိုပြန်လုပ်အောင်မလားအကူရဲ့အတန်းလေးအင်ရှင်မကောင်ဖြစ်ချင်သူပါဘဝတဲ့မှာအကူနဲ့ဘလို့ပဲနေရနေရဘလို့ပဲစားရစားရပါအကူဟာရောဒီအလုပ်ကိုစွန့်ပါလားမျက်ရည်တွေစီးကြနေပြီမဲ့တောက်ပတဲ့မျောလင်းချက်တင်တဲ့အတူပြုံးပြီးမေးနေတဲ့ညမွေးပန်းလေးမြင့်မြတ်တန်မျက်နှာကိုစစ်စစ်ကြည့်ရင်ငပိန်နှခမ်းတွေဆက်ဆက်တုံနေလေးရဲ့လာသွားစို့အတန်းအကူတို့ဘွားတွေစကြစို့အကူတခုမေးမယ်အတန်းဒီပတ်ဝန်းကျင်မှာလှောက်ရှားနေရလားဒီနားကလူတွေကအတန်းကိုသိကြလားဟမ်အကူအတန်းကမနေ့ကမှပြေးရနေလာတာအတန်းကိုကင်ထားတဲ့ကောင်ကအခုညမှအလုပ်လုပ်ဖို့ထည့်ပေးလိုက်တာ။ပူရောက်တော့၃-၄ရောက်လောက်ဆိုတော့အတန်းလက်မခံဘူး။အဲ့ဒီမှာနေစကားများကြတာ။သူတို့နဲ့စကားများနေတော့ရဲတွေရောက်လာပြီးဖမ်းတာ။ဖမ်းတာကအတန်းကိုမဟုတ်ဘူး။သူတို့ကအိမ်ထဲမှာဖဲဝိုင်းထောင်လာတာ။အတန်းလည်းနောက်မှသိရတာ။အတန်းလည်းလွတ်ရပြေးလာရင်ဒီကအကူနဲ့တွေ့တာပါ။တကယ်လို့ဒီဘက်ဝန်ကျင်ကလူတွေကအတန်းကိုသိနေတယ်ဆိုရင်ရောအကူကအတန်းကိုလက်မခံတော့ဘူးလား။အတန်းကိုမေးကြည့်တာပါ။အကူရင်ဆိုင်ရဲပါတယ်။ဘဝပြတ်ဖူးတဲ့သူကဘဝထပ်ပြရမှာကြောက်ပေမဲ့ဘဝမပြတ်ဖူးသေးတဲ့သူကဘဝပြတ်မှာမကြောက်လို့လူကောင်းသူကောင်းမိန်းကလေးတွေတော့အတန်းထက်ဆိုးတဲ့သူတွေတပုံကြီးအကူကစိုက်ကနှင်းနေတော့ပူသိတယ်ဟဲအကူစိုက်ကနှင်းနေကောင်းလိုက်တာအမအားစီဝပဲအကူရဲ့အတန်းလည်းဈေးလေးပါလေးရောင်းမယ်နော်အကူနော်အတန်းကိုခွင့်ပြုမလားအတန်းရဲ့ဈေးပန်းကိုအကူစိုက်ကနဲ့တင်ပြီးဈေးကျူဈေးဖို့ဖယ်ရီလုံးမယ်ဟုတ်ရဲ့ငပင်ရဲ့လက်ကိုဆွဲပြီးအခုံးပေါ်မိလိုက်တဲ့မြင့်မြတ်တန်မျက်နှာလေးကိုစောင်းခဲ့ကြည့်မိတော့ပါးပြင်မှာမျက်ရည်စီးချောင်းလေးတွေကတလိမ့်လိမ့်မနှက်ခင်လေးပြေးတိုးဝေးလိုက်တာကြောင့်ပေါင်နာနှံ့သင်းသင်းလေးကငပင်ရဲ့ရင်ထဲတဒိတ်တိတ်မနှက်ဆင်းလိုက်တော့ငပင်အိယာကနိုးတော့နာပြားဝါမှာငကြောနှန်းလေးတင်းလို့ဗိုက်တဲကဂွေကနေဂွေကနေအဲ့ရဘေးကခေါင်းအပူမရှိလို့ပစိုးဟောင်းလေးလိတ်ပြီးခေါင်းလှုပ်ထားတဲ့နေရာလေးကိုကြည့်ပြီးပြုံးစိစိငပိန်တို့အိုပြီလေငပိန်မနေ့ကအဖြစ်ပြက်ကိုစဉ်းစားမိပြီးငောက်ခနဲထိုင်ရကထမိသွားတယ်မနေ့ကသူ့မျက်နှာကိုအန်ဒီကြီးမြင်သွားလာဘာတွေဖြစ်ကုန်ပြီလဲစိုက်ကားပြောင်းလို့မှတ်မိသွားရင်အကြီးကျယ်ပြဿနာစိတ်ညင်ညင်နဲ့အိယာကထားပြီးမျက်နှာတက်ဖို့ထွက်လာတော့ဟောကိုနိုးပြီလားကိုနိုးရင်စားဖို့ငကြောရဲ့ငပိရဲ့ကြောရဲ့ပြင်ထားတယ်ထမင်းလည်းကြက်ပြီအတန်းကဘယ်ရပါးစံနဲ့ဝဲချက်တာလဲကို့မှာမီးဖို့လည်းမရှိချက်စရာအိုးလည်းမရှိဘူးပဲဘယ်ကနေဘယ်လိုရောက်လာတာလဲဘေးအိမ်မှာခဏအကူကြီးတောင်းပြီးချက်တာမနှက်ကလေးကအတန်းလက်ထဲမှာရှိတာလေးနဲ့ဈေးသားဝယ်တာလေဟေးဘေးအင်ကိုအတန်းကဘလို့ပြောတာလဲဘလို့ပြောရမလဲကိုရဲ့အတန်းတို့မနေ့ကခိုးပြီးလာတာလို့ပြောလိုက်တာပေါ့အိမ်မှာဘာမှချက်စရာပြုတ်စရာမရှိလို့အကူကြီးတွားတော့ရတာလေကိုရဲ့ဘာဖြစ်လို့လဲကိုမကြိုက်ရင်နောက်ဆုံးမလုပ်တော့ဘူးနော်ဘာမှဖြစ်ပါဘူးဘေးအင်ကဘာပြောကြလဲသူတို့အံ့ဩပြီးမေးနေကြတာပေါ့ဘမတွေ့တာလဲဘယ်တော့မှကြိုက်နေကြတာလဲစုံလို့ပြောသေးတယ်ကိုရဲ့ငပိန်တို့များစွန်ချက်အတန်းတော့မထွက်ဘူးလေကိုရဲ့အဲ့ဒါအေးမကြီးဘူးအတန်း
မနေ့ကပြဿနာသွားရှင်းအောင်မယ်ရင်တော့လေးတယ်ကွာအတန်းအောင်ပြောပြလေအတန်းမှာဝိုင်းစဉ်းစားပြီးမှာပေါ့ဒီလိုအတန်းရဲ့မနေ့ကဖြစ်ပြတ်သမျှအားလုံးပွင့်ပွင့်လင်းလင်းပဲမြင့်မြတ်တန်းကိုငပိန်ရင်ဖွင့်လေတယ်ကဲကိုမျက်နှာတိတ်ပြီးတော့ထမင်းစားလိုက်အတန်းမှာလိုက်ခဲ့မယ်အတန်းရှင်းပြမယ်ဟာဖြစ်မလားဟာကိုမမင်းဘယ်နဲ့လုံးမလဲမမင်းမှာတော့ကိုရဲ့အခုဆိုကိုငပိန်အတွက်ထမင်းချက်ဆရာတော့မလိုတော့ဘူးထမင်းတို့ဝယ်ပြီးရဲစခန်းကိုပို့ပေးနေရပြီအေးဒါလည်းဟုတ်တာပဲကိုမျက်နှာတိတ်ပြီးထမင်းမြန်စားလိုက်အောင်မယ်အန်နီကြီးအန်နီကြီးတို့အန်နီကြီးငပိမစိုက်ကလာယူတာလာပြီဟေးလာပြီအမလီငပိကျုပ်တို့အကြောင်းမကြားမိဘူးလားဘာဖြစ်လို့လဲအန်နီဘာမှမကြားမိပါဘူးမနေ့ညကတခိုးဝင်ခိုးတာလေပစ္စည်းတွေပါသွားပါလေရောလားလာလာအိမ်ထဲဝင်ဟာတကယ်ဘာတွေပါသွားသေးလဲဒီယောကမှာတခုခုခံရတာမကြဘူးပါဘူးအန်ဒီရဲ့မင်းကတော့မကြဘူးတာကျုပ်ပစ္စည်းတွေတော့ပါသွားပြီကျုပ်ပစ္စည်းကအေးမကြည့်ဘူးမင်းဆိုင်ကပါမသွားတာကံကောင်းနေမဲ့အန်ဒီကလည်းကျွန်တော်ဆိုင်ကထက်အန်ဒီပစ္စည်းတွေကပူတံပူရှိတာပေါ့ရဲမတိုင်ဘူးလားမေးရင်တော့ငပိန်လက်တီနဲ့မှတ်လောက်ဆုံးမလိုက်ချင်တာတခိုးပြေးမှာထိုးခွင်ထားမနေပါနဲ့တော့ကွယ်ရဲလည်းမတိုင်ပါဘူးငပိမတိမတာတက်ပြင်းမှုတ်ထုတ်ရင်မြင့်မြတ်တန်ဘတ်အချက်လှည့်ကြည့်လိုက်တော့မြင့်မြတ်တန်ရဲ့နှခမ်းလေးကကျွန့်ကနေပြုံးလိုက်ရုံဘာလို့မတိုင်တာလဲအန်ဒီရဲ့မှတ်လောက်ပညာပေးရမှာမတိုင်တော့ပါဘူးကွယ်အန်ဒီပြောပြမယ်အန်ဒီကြီးကအိမ်မော်ဓာတ်ကိုတစ်ချက်မောကြည့်ရင်လေသံတူးတူးဖြစ်အခိုးခံရတဲ့ရွှေတွေကအတုတွေကြီးပဲမောင်ပိန်ရဲ့ရဲတိုင်တော့မှအရှက်ကွဲပါအောင်မယ်ဟမ်ငပိန်တယောက်အန်ဒီကြီးမျက်နှာကိုကြည့်ရင်ရင်ထဲမှာအတွေးများစွာဖြင့်အန်ဒီအမှန်တိုင်းပြောရရင်အန်ဒီယောက်ျားကဌာနကအရာရှိပါသူရှာသမျှစားလဲစားပူရာလေးတွေရွှေလှုပ်ထားရင်အဖော်ကောင်းတာနဲ့ဖဲကစားမိရာကအကုန်တက်တက်ပြောင်းပါလေရောဘေးလူတွေမြင်ရင်လည်းတိတ်ခါကျယောက်ျားတည်သွားရင်လည်းပြဿနာတက်မှာကြောက်လို့အတူတွေနဲ့အစားထိုးထားရတာပါငပိန်ရဲ့တူလိုသားလို့ပြောရရင်တခိုးတော်ကျေးဇူးတင်ရအောင်ပါ။ယာမင်းပဲစဉ်းစားကြည့်လေအခုလိုတခိုးခိုးခံရတော့ပစ္စည်းတွေတခိုးလက်ထဲပါသွားပြီလေအချက်ခုနှစ်ချက်ပြတ်ပဲမောင်မင်းကြီးသားတခိုးတော်ကျေးဇူးတင်ပါရဲ့အန်ဒီယောက်ျားကတခိုးခိုးခံရတာလေယုံမလားမယုံလို့ရမလားဟဲ့မနေ့ညကအင်းရှိဖျားကမ်းမှာအရက်မူပြီးအိပ်ပျော်နေတာသူ့ဘိုက်ပေါ်ကိုတခိုးကတက်နေပြီးတော့ဗရင်ပေါက်ကခုန်ချတာကံကောင်းလို့ပေါ့ဘိုက်ပဲအနှင်းခံရလို့ဗျာမပြနဲ့သူ့ဟာသူရှက်ပြီးအိမ်ထဲကအိမ်ပြင်းအောင်မထွက်ရဘူးဒါနဲ့နေပါဦးဒီကလေးမလေးကဘာလုပ်လဲကျွန်တော်မိန်မပါအန်ဒီအတန်ကိုပြောပြောနေတယ်အန်ဒီကြီးလေဟုတ်ကဲ့မေကြီးသမီးနဲ့မမြင့်တမ်းပါသမီးရင်လို့သဘောထားပါရှင့်အိမ်မှာလိုအပ်တာရှိရင်ခေါ်ခိုင်းပါရှင့်အလိုတော်ရင်ကြီးလိုက်တဲ့မိန်းကလေးငပိန်တို့မိန်းမရကန့်ကောင်းတာပဲအိမ်အောင်ကြတာကြားပြီလားမကြသေးပါဘူးအန်ဒီရဲ့မနေ့ညမှာခူးပြီလာတာဟေးကလေးမဘယ်စားတိလဲဆက်စုတယ်လို့တော့မထင်နဲ့နော်သမီးကပြည်မျိုးစာတွေပါဟဲ့ငပိန်ကလေးမလေးကိုခူးပြီလာတော့ဟုတ်ပါပြီသူမိဘတွေရောအကြောင်းကြားပြီလားသမီးမမိဘတွေမရှိတော့ပါဘူးညီကိုမောင်နှမဆွေမျိုးသားချင်းလည်းမရှိပါဘူးမမေကြီးဩသနာစရာကောင်းလိုက်တာဟဲ့နာမည်ဘသူညီမြတန်ပါအတန်းလို့ပဲခေါ်ပါမမေကြီးအေးအတန်းအခုခိုးရလိုက်တာအဝတ်စားရောပါရဲ့လားမပါဘူးမမေကြီးအဝတ်တစ်ထည်ကိုတစ်ခုနဲ့လိုက်လာတာပါဟဲ့မိသေးရေရှင်ကြီးမေလာပါပြီလာပါပြီကိုနောက်ထားမြန်မြန်လာခဲ့ကြီးမေဘာခိုင်းမလို့လဲ
ဘာမှမခိုင်းဘူးနေ့မှာအင်းကြီးအပူထမင်းအပူတွေရှိတယ်မဟုတ်လားဟုတ်ရှိတယ်ကြည့်မေအေးအဝိစာကောင်းလေး3-4စုံလောက်အတန်းကိုပေးလိုက်ကိုလုံးကတိတ်မကွာတော့တော်လိုက်မယ်နေပါစီမေကြီးအားနာစရာဘာမှအားနာစရာမလိုဘူးဟဲ့မိသည်အခုသွားရလာခဲ့သမီးတို့မှာချက်ဖို့ပြုတ်ဖို့အိုးရောရှိလားအိမ်တော်ဦးဆိုတော့ဘယ်ရှိမှလဲအေးကြုတ်ပေးလိုက်ပါမယ်ဦးနေကဝယ်ထားတဲ့အထဲကငချောက်ငချမ်းလေးအသီးနှံလေးပါယူသွားကြကျေးဇူးတင်လိုက်တာအန်ဒီရဲ့အမမင်းအန်ဒီကြီးကိုငပိန်တယောက်ကျေးဇူးတင်မဆုံးတော့ငပိန်စကားတန်းနေတုံရင်ကမျက်ရည်တို့လဲပြီးရီလေးခိုသည့်အထိငပိန်နောင်နာကြည့်စွာဖြင့်ထိုင်ကုန်ပေါ်ထိုင်နေရမှမြင့်မြတ်တန်ကိုလက်တို့ကကျမ်းမြင်ပေါ်သူဆင်းပြီးထိုင်ကြော့လေတော့တယ်ဟဲ့မလို့ပါဘူးဒီကလေးတွေထားကြထားကြဟဲ့ငပိပတ်စံ50ယူသွားအိမ်နီးနားချင်းတွေကိုလက်ဖက်ရည်လေးပါးတိုက်ပြီးမင်္ဂလာအတိမတ်ပြုတော့လှုပ်လိုက်သူများသားသမီးကိုယူလာပြီးပြစ်စက်လက်ခံမလုပ်ရဘူးဟုတ်ကဲ့ပါမေကျွန်တော်ဦးလေးကိုပါကြော့ကျင်တယ်ခေါ်မနေနဲ့ဆင်းလာမှာမဟုတ်ဘူးအခုနင်းခံရတာကိုရှက်လုံးလို့တဲ့ဘသူနဲ့မှအတွေ့မခံဘူးအော်ကျွန်တော်တို့ကြောပါတယ်လို့ပြောပေးပါမေကြီးအေးပြောလိုက်မယ်နောင်ထများစွာအတိတရားများစွာအမားများစွာတို့ကိုရင်မာပိုက်ပြီးငပိန်နှုတ်မှမေမေကြီးဟုမိခင်တဦးအဖြစ်အတိအမှတ်ပြုလိုက်လေတယ်မနှက်ပြန်နေများစွာကိုအညစ်အကြေးကင်းစင်စွာဖြင့်ကြိုးဆိုရန်မောင်ပိန်အစဉ်သင့်ဖြစ်နေပါပြီငပိန်နဲ့မြင့်မြတ်တန်းတို့အိမ်တော်ကြတယ်မှာတနှစ်ပင်ကြော်ခဲ့လေပြီမြင့်မြတ်တန်းကကုံစည်ပြန်ကြရောင်းပြီးအားလက်ချိန်မှာသမဝါယမဆိုင်မှာစီစာအုပ်ထပ်ပေးခြင်းသမဝါယမဆိုင်မှာထုတ်ပေးတဲ့ပစ္စည်းများအားကောက်၍တဆင့်ပြန်လဲရောင်းချခြင်းများဖြင့်မအားလက်တကယ်သို့ငပိန်တယောက်မှလည်းသမအားစီဝအလုပ်ဖြစ်တဲ့စိုက်ကနှင်းကရှာဖွေကြတဲ့ဖြင့်တော်တော်ပြောပြောင်းဖြစ်လာကြလေတယ်မြင့်မြတ်တန်းမှလည်းရခင်မြင့်မြတ်တန်းမဟုတ်တော့ပဲရွှေစငွေစအဝတ်စားလှလပပဝတ်တက်လာတဲ့အပြင်ဆက်ဆံရေးကောင်းသောကြောင့်သမဝါယမဆိုင်မှာထုတ်ပေးတဲ့ပစ္စည်းမှန်သမျှမြင့်မြတ်တန်းနဲ့မှသာအဆင်ပြေလေတယ်အတန်းချင်းဟိုအတန်းတို့သမဆိုင်ကဥက္ကဋ္ဌလားသမလူကြီးလားတော့မသိဘူးဥအောင်တင်လေနာမည်တော်တော်ထွက်တယ်ကွာအပုံနှံကိုလှိုင်းနေတာပဲသတိလည်းထားအောင်အတန်းနဲ့တော့အဆင်ပြေပါတယ်ကိုရဲ့အဲ့ဒီအဆင်ပြေတာကိုပြောနေတာပေါ့ကွာကိုကြားနေတာအဲ့ဒီလူကြီးကသမဆိုင်ကထုတ်ပေးတဲ့အပြင်မှာဈေးကောင်းတဲ့ပစ္စည်းဆိုရင် तू ကအရင်ဘုံပြီးတော့သူ့ဆွေမျိုးတွေကိုအရင်ဆုံးခွဲတန်းချပေးတာတဲ့ तू လိုချင်တာပေးနိုင်တယ်မိမတွေဆိုရင်လို့တော့ခွဲတန်းချပေးတာလို့ကြားတယ်ဟုတ်ချင်မှလားဟုတ်မှာပါကိုရဲ့အတန်းတော့မကြားမိပါဘူးဘယ်ကြားမလဲကွာ तू ကနင်းဒီပစ္စည်းခွဲတန်းလို့ချင်နင်းပစ္စည်းငါ့ကိုအရင်ပေးလို့ပြောမလားအပြင်မှာဈေးကောင်းတဲ့ဟာတွေမောင်ကိုပစ္စည်းဈေးကွက်မှာပဲရနိုင်တဲ့ဟာတွေလိုချင်သူနဲ့တွားရတယ်တဲ့မဖြစ်နိုင်ပါဘူးကိုရဲ့ဘသူပြောတယ်မှမကြားမိပါဘူးအားလိုက်နှုံလိုက်တာဟာငါတော့အောင်တင်ကြီးနဲ့တွားရလို့ခွဲတန်းရတာပါလို့ဘသူကပြောမှလည်းဟာအတန်းလေးလန်းထိတ်ကအမာတင်လေဦးအောင်တင်နဲ့တွားရတာသူ့ရောက်ကြောင့်မိသွားလို့ကွဲသွားကြပြီတဲ့ကလေးနှစ်ယောက်ဘွားရှိတို့စိတ်ဆင်းရလိုက်တော့ကွာအဲ့တော့အတန်းကြရတယ်ဟောမဟုတ်တော့မသိကြဘူးသိတိကြတာပေါ့ကွာမင်းညာကရက်ကွက်ကောင်းစီရောမှကွဲကြတာသူ့ယောက်ျားကိုခင်စိုးကြီးအရက်တွေမူးလို့တော့ကိုလိုက်ဖို့ရသေးတယ်ဟောမဟုတ်မသိကြဘူးဆိုတာကဥအောင်တင်းနဲ့ပတ်သက်တာကိုအတန်းပြောတာပါအင်းဒါလည်းဟုတ်တာပဲလက်ပူလက်ချက်မင်းရင်တော့ကိုခင်စိုးတတ်တာနဲ့ဥအောင်တင်းတည်နေလောက်ပြီဘာပဲဖြစ်ဖြစ်သတိတော်ထားပါအတန်းရဲ့အမကူရဲ့အတန်းတို့ကတမဆိုင်ကလူတွေနဲ့အဆင်ပြေအောင်ရေလက်ငါလိုက်နေရတာလေဆရေးမနဲ့အဆင်ပြေရင်လဲတန်းကအရင်ရောက်ပြီးနောက်ဆုံးမှဖြစ်လို့ဖြစ်ဆန့်ချင်တဲ့သူနဲ့အဆင်ပြေရင်လဲပြီတောင်းမှမပြည့်တမလူကြီးနဲ့အဆင်မပြေရင်ပစ္စည်းကောင်းတွေကြပြန်တော့ခွဲတန်းချမပြေပြန်ဘူးဟိုဟာနဲ့တွဲယူမှဒီဟာနဲ့တွဲယူမှနဲ့အေးလေဟာအဲ့ဒီတမဆိုင်မှာလဲအကုန်လုံးကသခိုးတွေကြီးပဲဩကိုရဲ့လုတ်ပိုင်ခွင့်လေကိုရဲ့သူတို့လက်ထဲကိုအထက်ကယုံလို့အပ်ထားတာလေသူတို့ကိုလုတ်ပိုင်ခွင့်ပေးထားတယ်လေကိုရောသူတို့နေရာမှာဆိုရင်မခိုးဘူးလားအဲလုတ်ပိုင်ခွင့်ကိုအသုံးမချဘူးလားသူမယူရင်ကျန်တဲ့သူကယူမှာပဲ
လူရိုးဆိုတာခုခေတ်မှာရှိသေးလို့လားခိုးကြပါကွာငပိန်လုံးကောင်းနေပေါ်မှာပေါ်ပါပဲလားငပိန်ကမှသူများအိမ်နဲ့ခက်ခက်ခဲခဲဝင်ခိုးရသေးတယ်သူတို့များကြတော့ကံကလည်းကောင်းမှခိုးမဲ့ပစ္စည်းကအရှိမအစင်တဲ့အစင်စင်ခိုးပြီးစုပ်ပြီးဝါပြီးကြံဘက်လိုဟာမျိုးမှပြည်သူတွေလက်ထက်ကိုရောက်တယ်ထမင်းစားကြအောင်ဟာအဲ့ဒီအကြောင်းတွေထပ်ပြောရင်မျိုးကြမှာမဟုတ်ဘူးတတိတော်ထားတော့အတန်ဆက်ချပါကိုအတန်ထမင်းကူးလိုက်တော့မယ်အလုတ်တော့ဘူးလို့ဆုံးဖြတ်ထားတဲ့အလုတ်ကိုငပိန်ပြန်လှုပ်ရတော့မယ်။တမလူကြီးဥအောင်တင်ကိုငပိန်မျက်စိစပုံမွေးစူးနေတာတော်တော်ကြပြီ။တမဆိုင်မှာစာအုပ်လာထုတ်တဲ့မိန်းကလေးတွေကိုမျက်လုံးကြီးပြူပြီးမျက်နှာကြီးကရဲတုတ်ကစာမတက်ဝါမတက်။တခါလေများအတန်းတို့လိုပွဲစားမိန်းကလေးတွေဆိုရင်တင်မောင်းကိုပြန်ကနေရိုက်လို့ရိုက်ပြီးစသလိုနောက်သလိုလှုပ်။ဥအောင်တင်ဆိုတဲ့တမလူကြီးကမဟုတ်ဆိုဘူး။သားကြီးတမီးကြီးတွေကအဝေးမှာသူ့အိမ်မှာကသူတယောက်တည်းအိမ်မှာမနေပဲတမဆိုင်မှာထိုင်တဲ့ခါထိုင်အရက်ဆိုင်ရောက်ချင်တဲ့ခါရောက်ထမင်းကိုကြုံလို့စားပြီးသူ့လက်မှတ်တစ်ခုအတွက်သွေးသားနဲ့လဲလှယ်နေရတဲ့အမျိုးသမီးတွေနဲ့ကာမကျူးလို့ကျူးငပိန်အတန်းအတွက်စိတ်ပူမိတာတော့အမှန်ငပိန်မလုပ်ချင်တော့ပဲမဲ့လုပ်ရမယ်သူတို့ဘာအိမ်ပေါ်ခိုးတက်ရတော့မယ်အများအတွက်လိုပဲပျော်ပျော်ပုပ်ကိုရေးကြောက်လို့ပဲဆူဆူအခုတော့အတန်းကိုပုတ်တိပုတ်တက်လုံနေတာကိုလေငါပိန်ကြည့်မရတာလဲပါတယ်အတန်းကိုလည်းအပြစ်မတင်ရက်အတန်းကဘဝဟောင်းကိုမိထားတာဆိုပေမဲ့အလဲလေလှုပ်ဖို့တခြားသူတက်ပိုးလွယ်ကူမာကိုငါပိန်တွေးပြီးစိုးရင်မိကောင်းရောင်ကောင်းဝယ်လှုပ်စားနေတဲ့မိသားစုဘဝတွေကိုလှုပ်ပိုင်ခွင့်သုံးပြီးဖြတ်စီနေတာကိုလည်းတားမြစ်ရမယ်လက်ပူလက်ချက်မပြနိုင်ပဲသက်တည်မခိုင်လုံမဲနဲ့ရဲကိုသွားတိုင်လို့ရမှာဖြစ်ရဲကရောသူ့လိုလူပြောစကားကိုသက်တည်အထောက်ထားမရှိပဲနဲ့လက်လို့စပဲယုံမတဲ့လားဘယ်ကနေဘလို့ကြားလာတယ်လဲလို့မေးပါကကိုယ်လည်းပင်ကိုကြိုးခွင်းဆွေရရောက်တော့မယ်ဆိုရှယ်လက်လန်းစင်ပါတီဝင်တူတမဝါရမလူကြီးတူကိုကိုယ့်ဘက်ကမပိုင်မဲနဲ့ဆွတ်ဆွဲမိတာနဲ့တင်ပြေးစရာနေစရာရှိမှမဟုတ်တာကိုလည်းငပိန်တွက်ပြီးသားဦးအောင်တင်အိမ်ကထက်ခုပေါ်ကိုငပိန်ရောက်နေတာမနေ့ညကလေးကငပိန်ရောက်နေတဲ့ညမှာဦးအောင်တင်အိမ်မှာဒုစီနေတယ်တညလုံးအရက်ဝိုင်းဖွဲ့တောက်လိုက်ကြတယ်မှာမိုးလင်းခါနေမှာပွဲသိမ့်ကြလေအထက်ခိုးပေါ်မှာငပိန်အတန်မထွက်ရဲလေးတော်မလဲရဲချုပ်ခနဲဆိုတာနဲ့သူ့အတွက်ပြေးပေါက်မရှိပဲထိုလူစုလက်ချက်ဖြင့်အသက်ထွက်ဖို့သာရှိလေတယ်မနက်၄နာရီလောက်မှအိတ်သွားကြတော့လေငပိန်အောက်ကိုဆင်းရံမဖြစ်ပေအောက်ထပ်မှာလူ၆ယောက်ကအိတ်နေကြတယ်တရင်အတိကျပေးသူကကြက်ကြက်နနစီစဉ်ပေးလိုက်တာကြောင့်အစီစဉ်ပြတ်သွားလို့လုံးဝမဖြစ်အချင်းကိုတီးခံစောက်ဆိုင်ယုံမတပါအချာမရှိတော့ပဲမနက်9နာရီထိုးလောက်မှာပို့တယောက်ဒီတယောက်နိုးလာပြီလူစုခွဲကြလေတယ်ဥအောင်တင်ကတော့ဘဲမှမသွားပဲရင်ွေးချမ်းတစ်ခွက်ဖြစ်သတင်းစာထိုင်ဖက်နေတယ်ငပိန်အချံအိုက်လေပြီမနက်စာလည်းမစားရအလေးအပေါလည်းမစွန့်ရတညလုံးချင်းကြိုက်ထားတဲ့နေရာကိုတော့ရောင်လို့မကုတ်ရဲဆရာဆရာဟေးမောင်လာရှိဝင်လာခဲ့ဟဲ့ဆရာပြဿနာတော့တက်တော့မထင်နဲ့ဘာလဲကွာမင်းကအရင်မရှိအပြားမရှိနဲ့ကျွန်တော်တို့ဆိုင်ကိုတိုင်းကစင်းစစ်ဝင်မယ်ဆိုဆရာကြားပြီလားငါကြားပြီပါကွာဒါဆိုဘလို့လောက်ကြမလဲမြို့နယ်အစင်းဆိုရင်ကျွန်တော်တို့ဖြည့်ရှင်းလို့ရသေးတယ်မင်းဘာကြောက်နေရလဲမြို့နယ်စင်းစစ်လဲပါဇက်ပေါင်းနဲ့တိုင်းစင်းစစ်လဲပါဇက်ပေါင်းနဲ့ဘာမှမထူကြဘူးအရင်ကလည်းဒီလိုပဲရှင်းလိုက်တာပဲဆရာအခုကျွန်တော်ကြားနေတာကစီမံချက်ဆိုဟေးဒီမှာလှရွေကြွမနိုင်ရင်ကြည်မီးနဲ့ရှုပ်ဆိုတဲ့စကားပုံကြားဘူးတယ်မဟုတ်လားဟုတ်ကဲ့ဆရာအေးငါလည်းအသေးချာစုံစမ်းနေတယ်အဆင်မပြေဘူးထင်ဆိုင်ကိုမီးနဲ့ရှုပ်မယ်ဗျာငါပိန်ပါဇက်ကအတန်မထွက်အောင်အမြန်ပိတ်လိုက်ရလေလူရုံမှာတူကြောက်အပြစ်မဲ့ပြည်သူတွေအိုးအိမ်မဲကြတော့မယ်ဦးရဲ့ဦးအတန်ကြားမိတာနဲ့ငပိန်ခေါင်းမွေးထောင်သွားလေဟောအတန်ဒါလေးကွယ်သစိမ့်တွေကြားနေတာပဲဦး
ဒီနေ့ညနေအတန်းကိုအိမ်လာဖို့ခေါ်တယ်ဆိုအဲ့ဒါညနေမှအားလို့ခုမနဲ့လာခဲ့တာအတန်းကိုဘာပြောမလို့လဲဦးဒါပါထိုင်ပါဦးတစ်ဖက်ရေတော့ဝယ်ပေးမဲ့သူမရှိလို့ရင်းနှီးချမ်းမဲ့တောက်ပြီးအမောဖြစ်ကဲကဲလှရွှေမင်းလည်းပြန်တော့ငါမှကိစ္စလေးရှိသေးတယ်မဆက်လဲလုံးအောင်ထားအောင်တင်အကြောင်းမင်းသိတယ်နော်ဟုတ်ကဲ့ဆရာစိတ်ချပါရပါတယ်ဦးပြောစရာရှိရင်ပြောပါခဏလေးဦးတကားပိတ်လိုက်အောင်မယ်ငပိတ်အသားတို့တဆက်ဆက်တုံလိပြီချက်ချင်းဆိုသူငပိတ်ခေါင်းနဲ့အတွေ့တစ်ခုချက်ချင်းဝင်လာတာကြောင့်ချက်ခိုးမှချောင်းပြီးအခြေအနေကိုစက်ကြည့်နေတယ်ဦးမပိတ်ပါနဲ့ရပါတယ်အတန်းခဏနဲ့ပြန်ပါအတန်းကလည်းလေသူများတွေဝင်လာရင်ညီဝေစုခွဲပြရမှာမကြောက်ဘူးလားဘာဝေစုလဲဦးမနေ့ပြန်ခွဲတန်းတစ်ခုချမယ်။ဘာပစ္စည်းလဲဆိုတာငါပြမယ်။ဒါအခန်းထဲလာကြည့်။ဟာဦးကလည်းအပြင်ယူလာလို့မရဘူးလား။ဟဲ့ငါယူလာပြလို့တယောက်ယောက်မြင်သွားရင်နင်းကြတော့ပြီးတယ်။သူ့ကြတော့မရဘူးဖြစ်သွားမှာပေါ့။မကြည့်ချင်လည်းနေ။ကဲပြန်ရင်လည်းပြန်တော့။ဟင်းဦးကလည်းလေအတန်းကိုဆိုရင်အဲ့လိုကြည့်ပဲ။ကြပြကြည့်မယ်။ငါပိန်တောက်ခေါက်မိမတဖြစ်သွားတယ်ဒီလောက်အထိညံ့ရခေါ့ဘူးလေတွေးမိပြီနေရင်ပရင်ပိတ်တည်ချင်မိနေတယ်ကို့အကြံနဲ့ကို့မို့အသာငြိမ်နေမိတယ်ဦးဘာမှလဲလို့ဒီမာလေးကွယ်ဒီပစ္စည်းပဲအမာတင်တို့လှလှဝင်းတို့ကိုတော့ခွဲတန်းချမပေးဘူးအတန်းကိုပေးချင်လို့ခေါ်လိုက်တာဟဲဦးတကယ်အပြင်မှာဒီပစ္စည်းကဝယ်လို့တော့မရအောင်အတန်ကျေးဇူးတင်လိုက်တာကျေးဇူးတင်ရုံပဲလားကျေးဇူးမဆက်ချင်ဘူးလားအတန်ရဲ့ဆက်မှာပေါ့ဦးကလည်းဘာစားမလဲပြောဘာမှမစားချင်ဘူးအတန်ရဲ့ဟော်ဒီကိုလုံးလေးကိုအစိမ့်လိုက်ကြိုက်ပြီဟော်ဒီလိုဟော်ဒီလိုလွတ်ပါဦးရဲ့အတန်ဦးထင်တယ်လို့မဟုတ်ဘူးလွတ်ပါလွတ်ဘူးလွတ်ဘူးမွေးနေတာပဲကွာ။အောင်တင်လက်ထဲရောက်တဲ့ပစ္စည်းဆိုရင်ဘရောမှလွတ်သွားတာမရှိဘူး။လာပါကွာတခါတည်းပါ။လွတ်ပါဦးရဲ့။လွတ်လို့ပြောနေတယ်နော်။နာဘူး။တဏှာယူ။မိတန်ဘာမှနေလဲ။ဟာ။အမလီတော။အမလီပြ။ဘာကြီးတို့။သခင်အောင်တို့။ကျုပ်ပဲ။ငပိလေငပိဟာငပိငါဟမ်တာဘာမဘာမမင်းမစောက်ပိတ်ထားစမ်းမိသားခမားပစောက်ကိုပါပိတ်ထားမင်းမမကိုငါဘာမှမလုပ်ရသေးပါဘူးငပိရဲ့ပြန်ခေါ်သွားပါမင်းမမကပစ္စည်းခွဲတန်းလိုချင်လို့ဆိုပြီးသူ့ဘာသာငါစီလာတာပါငါခေါ်တာမဟုတ်ပါဘူးဟမ်ငါ့ဦးကိုသူ့လိမ့်နေရမင်းတို့နှစ်ယောက်လုံးပစက်ပိတ်တာသခင်အောင်တို့သခိုးအောင်တဲ့သူများမိမကိုကြာခိုးနိုင်ငံတော်ပြည်စီတွေကိုရသမျှခိုးဘာကွာမင်းအငှအိမ်ထဲလဲခိုးဝင်သေးတယ်ငါ့ကိုလည်းသခိုးလို့စွတ်စွဲသေးတယ်ရိုင်းလာကြည့်တာကွသခိုးကလူပြန်ဟစ်တယ်ဆိုတာဒါမျိုးမင်းကိုပိုင်နဲ့ကျူးလို့မှုဖောက်ထွင်းဝင်ရောက်မှုခိုးမှုနဲ့ရဲကိုဖန်ခိုင်းပြီးတရားစွဲမယ်ဩသခင်အောင်တို့သခိုးအောင်တဲ့မနေ့ညခမားတို့အဖွဲအရက်စုတောက်နေကြတဲ့ကကျုပ်ထက်ခိုးပေါ်မှာရှိတယ်။ခမားတို့ခိုးနေတာတွေဝေစုခွဲနေတာတွေဘယ်ပစ္စည်းတွေပမာဖွက်ထားတဲ့ကအစကျုပ်အားလုံးကြားပြီးပြီ။ပုံကုန်ပြောမယ်ဗျာ။သမဆိုင်ကိုမီးရှို့ဖို့ကြံစီတာကိုပါကြားပြီးပြီ။ခမားဘာပြောချင်လဲ။ကဲကြားတယ်။ကျုပ်ကိုဖမ်းခိုင်းဗျာ။ကျုပ်ကိုခမားပြောတဲ့အမှုတွေနဲ့တရားစွဲဗျာ။ကျုပ်ကခမားကိုပြန်တရားစွဲစရာမလိုဘူး။ခမားကိုတရားစွဲမဲ့နိုင်ငံတော်အစိုးရနဲ့ပြည်သူတွေရှိတယ်။ကျုံနဲ့ခမားဘသူကထောင်သက်ပူရှည်လဲလို့စမ်းကြည့်ရအောင်ဗျာ။တခိုးကြီးနဲ့တခိုးလေးဘသူကအမှုပူကြည့်လဲဆိုတာ။ဟဲ့။ငါပိန်မင်းတို့ကောင်မျိုးတယောက်တည်းပြောတဲ့စကားကိုရဲရယုံမယ်ထင်လို့လား။ကျုံလူကောင်ပြောတဲ့စကားကိုရဲတွေမယုံဘူးဆိုတာတိတ်ပြီတာပေါ့ဗျာ။ကဲကျုံနဲ့အတူပါလာတဲ့သက်တွေကိုခေါ်လိုက်ရမလား။အောင်တင်ကိုဒီလိုလာပြီး6ရုံနဲ့မကြောက်တတ်ဘူးကွာခေါ်လိုက်စမင်းအသက်တည်း
မင်းလို့ကောင်မျိုးကခေါ်လို့တက်တည်လိုက်ရင်အဲ့ဒီတက်တည်ကိုပါတရားဆွဲမယ်စိုက်ကားသမားကရာရာဆဆကောင်းပြီလေတော့နားထောင်ကြည့်ပါဦးခမားတို့အတန်တွေငါပေလောအိတ်ထဲကအုံးလေးကက်ဆာအထုတ်လိုက်ပြီးမင်းညာကသွင်းယူထားတဲ့အတန်များခွင့်ပြလိုက်လေငါပေငါတောင်းမှမှာတော့ကွာငါပေအဲ့ဒီကိစ္စကိုဘယ်သူမှမပြောပါနဲ့ကွာမင်းလို့တော့ပေးပါမယ်နော်ပြီးရဲ့ကိစ္စပြီးပါစီတော့ကွာနော်နောက်တခါဘရောမမလုပ်တော့ပါဘူးငါခရီးပေးပါတယ်ဟိုအကြီးကလည်းဘယ်သူမှဖွင့်ပြပါနဲ့မင်းပတ်စံဘယ်လောက်ယူမလဲအတန်းလိုချင်တာငါလက်မထိုးပေးလိုက်မယ်ကွာသခင်အောင်တို့အဲ့ဒီနာမည်ကြီးတော့မခေါ်ပါနဲ့ကွာခမားအိမ်တယ်ငါပင်ကခိုးဝင်ကြလို့ခိုးဝင်တယ်ထင်နေတာမနေညာကခမားအိမ်မှာဝေစုခွဲစားတော့ပွဲကြီးလုပ်မယ်ဆိုတာငါပင်ကိုတရင်အတိကြပေးလို့ငါပင်ရောက်လာတော့သူများသားသမီးတွေကိုကြာခိုးစီပေးမှဆံရလုံနေတဲ့ခမားအပုတ်နံကအပြင်မှာထောင်းထောင်းထနေတာကိုပြန်ကြမိရဲ့လားခမားကြောင့်ရူးရူးတတလောက်ကန်စားနေတဲ့မိသားစုလေးတွေဖီယိုဖီးဘဝတွေပြတ်ကုန်တာကိုသိရဲ့လားခမားနဲ့ကြုတ်ပြောနေတဲ့ဇကားတွေကိုလေအခုအတန်ဖမ်းရတယ်။ကဲလာအတန်သွားမယ်။ခမားပြတနာခမားကိုယ်တိုင်ရှင်းပြီတော့သခင်အောင်တို့ရေ။တညလုံးဘာမှမစားရသေးပေမဲ့စားလို့မှမရှိတော့ပဲရင်ထဲမှာပီတိတွေနဲ့ပြည့်နေတဲ့ငပိတ်။တညလုံးချင်းကြိုက်ထားသမျှပိန်ပိန်ထရားရံနေတာကိုတော့သတိမမူနိုင်တော့တဲ့ငပိန်တစ်ချိန်ကသခိုးငပိန်ကိုအတန်အတန်တစ်ခုမေးချင်လို့မေးလေအတန်ဦးတင်အောင်အိမ်မှာအခုလိုအစီအစဉ်ရှိတာကို့ဘာသူပြောတာလဲဒီကိစ္စရောဘယ်ရရတာလဲအတန်သိချင်လို့မေးတာနော်ကို့မဖြေချင်လည်းမဖြေနဲ့အကုန်လုံးကသူ့နေရာနဲ့သူလူစမ်းကောင်းကြီးပဲတန့်ရ။ကို့တို့ကလည်းမယုံရဘူး။အရာရာတိုင်းဟာအကျိုးနဲ့အကြောင်းဆက်နွယ်နေတယ်။ကိုပြောမယ်။အတန်းကိုယုံလို့ချစ်လို့ဒီစကားကိုနားထောင်ပြီးမေးပြလိုက်တော့။ဟုတ်ကဲ့ကို။ကို့ကိုစီစဉ်ပေးတာမေမေကြီး။မေမေကြီးအိမ်ကိုဝင်ခိုးမိတဲ့အကြောင်းကိုဖွင့်ပြလိုက်တယ်။ဟမ်။ဟုတ်တယ်အတန်း။ကိုကသူတစ်ပါးပင်ပမှန်ရှာဖွေထားတဲ့ပစ္စည်းတွေကိုလိုချင်မိတယ်။အလွယ်ခိုးယူမိတယ်။အခုခံရတဲ့သူမှာဘလောက်ခံစားရမယ်ဆိုတာမစဉ်းစားမိခဲ့ဘူး။မေမေကြီးအိမ်ကိုဝင်ခိုးတော့ကရွှေတဲ့အမှန်အကန်ဆိုရင်မေမေကြီးဘလို့ခံစားရမလဲ။အဲ့ဒီအချိန်ကရွှေတဲ့ပစ္စည်းအမှန်အကန်ဆိုရင်တော့မေမေကြီးရင်ကျုံးမှာပဲ။ကိုတို့ပေါ်အမေတယောက်အတော်ရင်တယောက်လို့ကောင်းနေတဲ့သူပေါ့ဆက်ပြီးမလိမ်ချင်ဘူး။သူပေးသည်မစား။သူပေးသည်မယူနေရတော့မလုံဘူး။ယေရှုရှင်ကိုစော်ကားနေတယ်လို့ပဲ။ဒါကြောင့်ကိုဖွင့်ပြလိုက်မိတယ်။မမေကြီးကကိုမဆူဘူးလား။မဆူတဲ့အပြင်စိတ်တော့မဆူဘူး။အမားကိုသိပြီးအမှန်ပြနိုင်တဲ့သူဟာလူတော်တဲ့။ကိုကသူ့ကိုဘာကြောင့်အမှန်တိုင်းဖွင့်ပြရလဲဆိုတော့မမေကြီးကသူ့ယောက်ျားကိုသူဖုံးကွယ်တဲ့မြတ်အမှန်တိုင်းဖွင့်ပြခဲ့လို့ပဲ။ဟဲ့အဲ့တော့ဦးကဘာပြောလဲ။ခုနကမေမေကြီးပြောတဲ့စကားအတိုင်းပဲပေါ့ဒါနဲ့ကိုလည်းဥအောင်တင်အကြောင်းပြောမိတော့မေမေကြီးကသူ့ကြားလာတဲ့သတင်းကိုပြောပြပြီးကို့ကိုအစီအစဉ်တိတိကျကျချပီးတယ်သူ့အိမ်ကကက်ဆက်ကိုပြီးပြီးဘလို့အတန်ဖမ်းရတယ်ဆိုတာကိုသင်ပေးလိုက်ဩကောင်းပါတယ်ကိုရဲ့သူ့တမိုင်းသူ့ရေးသွားတာပေါ့အတန်ကကို့ကိုမြင်လိုက်တော့ကို့အရင်အလုပ်ပြန်လုပ်နေတယ်တော့ထင်မိတာအတန်းကိုတော့ကိုကလှုပ်ကိုယုံသွားတာတကယ်ပါကိုမိမကိုမချီးကျူးပဲမနေနိုင်တော့ဘူးကိုမျက်စိနဲ့တက်အံမြင်လိုက်ရတော့လေပို့ပြီးယုံသွားတာဟမ်ကိုကလေအဲ့လောက်မမြောက်ပါနဲ့မမေကြီးကိုကိုပြောသွားတာသတိရမိတယ်ကိုသူ့ကိုဝင်ချတောင်းမှန်တော့ကလေဘာပြောလဲကိုသာငပိန်နဲ့လူတိုင်းကအမားတွေလှုပ်ဖို့အမြဲအစဉ်နဲ့ရှိနေပြီအမှန်လို့ဖို့တွန့်ဆုံနေတတ်ကြတယ်ကိုမားတာကိုသိပေမဲ့ဝန်ခံရဲတဲ့တက်တီမျိုးမရှိကြဘူးတဲ့
အဲ့ဒီလိုဝမ်းမခံရဲလေအမားတွေကိုဆက်လုပ်လေပဲတဲ့လိမ်မာဖို့ရခဲရင်တော့မိုက်တယ်ဆိုတာအရန်လွဲပါတယ်တဲ့ကောင်းလိုက်တဲ့စကားတွေကိုရဲအခုငပိအခုငပိအခုဒီအကျင့်ကမပြောက်သေးပါလားနော်ဟမ်ဘာလို့လဲကိုဒီမှာလေဥအောင်တင်ရဲ့ထက်ခိုးပေါ်မှာစောင့်နေတော့သူဖွက်ထားတဲ့ပစ္စည်းတွေကဒါလေးသဘောကျလို့ယူလာတာဟာကိုကလည်းလွန့်ပစ်လိုက်ပါတန်ဖိုးဘလောက်ပဲရှိရှိအတန်းယောက်ျားရဲ့တန်ဖိုးနဲ့တော့မလဲနိုင်ဘူးပေးအတန်းလွန့်ပစ်လိုက်မယ်ဒီလောက်ဆော့တဲ့တခိုးလက်ကြော့ဒါကိုကင်တာညီမြန်တန်းကပြောပြောဆိုဆိုငပိန်ရဲ့လက်ထဲကပစ္စည်းကိုဝေးသို့လွန့်ပစ်လိုက်ပြီးသူ့လက်လေးအားငပိန်ရဲ့လက်ထဲသို့ချဲ့လိုက်လေတော့တယ်ဟုတ်ကဲ့ဆာရေးဆရာလွန်ဦးဟန်ရေးသားထားတဲ့ကိုဆိုတဲ့ဇာတ်လမ်းကတော့ဒီမှာပဲပြီးဆုံးပါညနာဆင်နေကြတဲ့ပရိသတ်ကြီးမင်္ဂလာရှိသောနေ့ရက်လေးကြားပါစေအားလုံးကိုယေရှုရှင်ရဲ့